အားလုံးပဲမင်္ဂလာပါလို့ဥစွာဗရမနှုတ်ခွန်းဆက်သလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မေးသင်္ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေးသင်္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးစန်းစာနေဘိုးရဲ့တဲလိုပင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးနားမစင်မီမှာကျွန်တော်တို့ရဲ့မေးသင်္ကာ channel ကို subscribe မနေရလို့ဆိုရင် subscribe လေးနေပြီးအားပေးသွားကြပါလိုက်ရန် share လေးလုပ်ပေးသွားကြပါခင်ဗျာအားလုံးတို့ချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးမြတ်ခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂ channel ကနေစုတော်မြေတာပို့သားလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ဆရာကြီးစံစာနေကိုရဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024မေလ15ရက်ကနေ21ရက်တွင်တည်ရှိနေတဲ့ကာလဟာထူးခြားတဲ့ကံပြောင်းလဲတဲ့တိုးတက်မှုတွေကိုရရှိမယ်ရပိုင်ခွင့်တွေလက်ဝဲပြန်ရမယ်ကာလတန်ကြာဆိုင်းငံ့ထားတဲ့လူတွေပြန်လည်ပြီးတော့ဆောင်ရွက်ဆင်ပြေမယ်ငွေကြေးပေးယူကိစ္စလုပ်ငန်းကိစ္စတွေမှာထူးခြားသောကံပြောင်းလဲတဲ့တိုးတက်မှုလေးတွေဖွင့်ပြီးရပိုင်ခွင့်တွေပြန်ရမယ်ခရီးကံကောင်းမယ်ပြည်ပခီးတွေဒီအချိုးပေးတယ်15ရက်နေ့မှာခရီးဥစ္စာဘဝကံအလုံးစုံတက်လန်းရှိအောင်လုပ်နိုင်တဲ့ကံပွင့်သောနေ့တစ်ခုဖြစ်တယ်16ရက်နေ့မှာစကားမတီးတဲ့သူတွေနဲ့တွေ့နိုင်တယ်ဒါပေမဲ့အလုံးနေတာဘုရားနေတာထူးခြားစွာဆင်ပြေမယ်19ရက်နေ့ကတော့ကံမြန်မာခြင်းလိုရာပြည့်စုံခြင်းဘဝတိုးတက်ခြင်းရဲ့နှစ်သာရကိုရရှိတယ်18ရက်နေ့မှာယက်တီချက်စစ်နဲ့လောကန်ခြင်းတို့ရဲ့ကောင်းသောအကျိုးပေးမှုနဲ့တိုးတက်မှုတွေရရှိမယ်19ရက်နေ့မှာရန်တိုက်ခံတဲ့ရှင်ပြီးလောရမယ်လူယုံဒုက္ခပေးတယ်ဝေချီရဆုံးတတ်တယ်20ရက်နေ့ကတော့ဥတီကျက်ပြောင်းပြီးလုပ်ငန်းတိုးတက်မယ်လူမျိုးွယ်ကျိုးပေးတယ်ဘဝကံတက်လန်းပေါ်မယ်21ရက်နေ့မှာခရီးကိစ္စပြောင်းလဲကိစ္စတွေဆောင်ရွက်ပြီးထင်ရှားတဲ့တိုးတက်မှုနဲ့အောင်မြင်မှုတွေကိုဆောင်ရွက်ကျိုးပေးမယ်နေထားရှိပြီးတော့ကံမြန်မာတဲ့နေထားတွေကိုရပါလိမ့်မယ်တနင်္ဂနွေနေ့သောကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္လာကြာသာပတိမွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်မယ်နှစ်ခုကိုယ်ခန္ဓာနေ့အကျိုးပေးပါတယ်အဖြူစိမ့်မီကိုအပြာသူကိုဝတ်ပြီးအလိုရှိရာကိစ္စများဆောင်ရွက်နိုင်ပါလေကောင်းသောခန္ဓာများရစီရန်တို့ကအဖြူရောင်ပန်းဝင်လေတွေဖျားကတ်လူ၍လောရာဆုတောင်းခြင်းပြုပေးပါကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မေလ15ရက်ကနေ21ရက်နေ့တော်တွင်မှာရေမှန်းချက်တည်အောင်မြင်မယ်လူရပြည့်စုံမယ်ဘဝတိုးတက်မယ်မိကောင်းဆွေတောင်ထောက်ကူရမယ်ချက်ချင်းဆုံးပြတ်ပြီးရှေ့တို့လောကကြီးနေရဲ့ကောင်းသောအကျိုးကျေးဇူးကိုရမယ်အလောကံကံကောင်းခြင်းဘဝကံမြင့်ခြင်းရေမှန်းချက်အောင်မြင်ခြင်းနဲ့ဘဝရည်ရွယ်ချက်တိုးတက်ခြင်းတို့ကိုစနစ်တကျဖော်ထုတ်နိုင်တဲ့ကာလတစ်ခုဖြစ်ပါတယ်အရာရာပြည့်စုံခြင်းနဲ့တိုးတက်ခြင်းတို့ကို15ရက်နေ့မှာကြုံမယ်16ရက်နေ့မှာရှင်ပြိုင်မှုအမြင်ခြင်းဘဝကံမြန်မာခြင်းကိုကြုံမယ်19ရက်နေ့မှာရန်နောက်ရှင်များပြီးမှအလိုရှိရာပြည့်စုံမယ်အတိုက်ခံတဲ့ရှင်ပြီးမှအဆင်ပြေမယ်19ရက်နေ့ကတော့အလုံးစုံကောင်းခြင်းနဲ့တိုးတက်ခြင်းနဲ့ဆက်တဲ့ရရှိပြီးတော့အတိုက်ခံတဲ့အလုံးကြုံပြီးမှအဆင်ပြေမယ်18လုံးလုံးလျားလျားကောင်းခြင်းကံနဲ့အစဉ်ပြေမှုရဲ့နှစ်သာရကိုရမယ်19ရက်နေ့မှာပစ္စည်းပြောက်တတ်တဲ့ငွေကြေးကုန်ကြများတတ်တဲ့20ရက်နေ့မှာအရာရာအတိုက်ခံတဲ့ရှင်ပြီးလောက်ရမယ်အခက်နဲ့ကြုံပြီးမှအစဉ်ပြေမယ်21ရက်နေ့မှာပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးဘဝအောင်မြင်မှုတိုးတက်မှုတွေအစဉ်စဉ်ဖန်တီးနိုင်ခြင်းနဲ့တိုးတက်ခြင်းတို့ကိုကြုံတွေ့နိုင်ပါတယ်ဇာတာပတိနေ့ဗုဒ္ဓနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးမယ်တနင်္လာသောကြမွေးသူတွေဒုက္ခပေးတတ်တယ်369ခန္ဓာနေချိုးပေးတယ်အပြာရောင်ပန်းရောင်နှုတ်နေအောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်အောင်မြင်မှုကိုရယူနိုင်ပါတယ်ကောင်းခြင်းကံကြမ္မာများရစေရန်အိမ်မှာရှိနေတဲ့ဝါတူအဟောင်းတွေရှာဖွေဆွံ့ပြစ်လိုက်ပါကောင်းခြင်းကံတွေရလာပါမယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မေလ15ရက်နေ့ကနေ21ရက်နေ့အတောအတွင်းမှာအရာရာသစ်လွင်နေလိမ့်မယ်လောလဆလုပ်ငန်းတွေပဲမယ်လဲတွေ့ကြရတဲ့အကြောင်းအရာတွေဟာအချောင်းရသစ်တွေ
polare, seguriale, nogonematu. Yadene, coye, segude dego, ledwe count her poem. Takama, a low boo, dredge over she was a polova, elam your doga, bobiro, a joshima, three jarre. Chachin sovia be shed allo, barman won lane is amalo, naha duendama, now nezwale me. Sangayene, yaya gangonian jobe jene, dote chin at nether, a piwa yare. Sachani, Kiyika, Longanga, Pawaka, Dotemugo Jome, Sakonianima, Wiji, Kisa, Lukisa, Simpime, Sashianima, a Piazanugo Jobi, Boa, Dotem. Sagoyanima, Tainto Bilo. Any name, Saga Marade, Kadipia de Rina, Dredade, Dodago, Joey, Kushima, Golo, Saint Ashe, Pietwame. Nasayanima, Dagana Honi, Piamchenine, a Taikanugo Jobi, Boa, Dotem. Nasadianima, Mamione men women, Matima Beloda Simpime, Pure Dure, a two sum women. Digana, daughter, ma. Danila inga, Bodum Withery, Gaudio Baby or Gobo, ma. Golly me. Digana, dre, Danila is an inning with me, I shall say now ship, Piedate, Dinga Goganani Jobide, a wabia noni on a tobido, a Lucia Gisa, Savia Boo Army me. A while on Bamwe Piante be Loya Sudan, Loya Piezo me, Jesu de Mare. Bautune Mwedu Ano, Minglaba Natal Nessel Ligune Mira Sangayagani, Nessetiani, Dodwing of Yoshin's Yagone, Satan's Yagone, Doroko Kegege Jaria, Almiamulidi Yalame, Galada Japine, La Yangolumbian Puelame, Pimyans Yamashi Utin, Jaya Lady Pian, Logan, La Lime, Purezuri, some women, Logan Lodurima. A low man, Joni, then Kakadi, Jolo Abido, says a nasty the low, Savannah, and a Nitango Yame. We JB, you kiss a match, take his ale, Pileto Ame. Hello, Sangaya Niaro, Yaya, Gangyan, and Dotechin, and Luane. Such a name, Piso and Nijama, Gripia de Dune, Duelo, Locho, Yadan Layalime. Second Yanima, Matima Ben, we women, Jansi Omiame, Boa, Dodeme, Gamia Majing, or Jome. Such a name, Yandagani, Wayan, in a jarry of Topa be Loganga, Amyan Dalime. Sagoyaniaro, Goye, Lodamia, Janamia, Yerdamia, Toto Baba, Shedo Saradamia, a two Amyame, Gando Galime, Nasayani Maro, Zadane Lodi Biale Sardinje, Sangane Lodi Biale Sardinje, Galadanja, Bioni de Pisi, Bian Shadwige, Dani Jome. Nasadianiaro, go by Sumpiachene, Loganje no ye. Kondo Josene Dotebuko Yame. Tabada Dwin Tanela Zauja Yangani Withudine. Bombido Lodari, Jobe, Drogo, Gonjo Pelime. Tabarinis Nini Withudine. Go Doka Pila De. Chow Nga Koganani, Jobide. A Piao Nia Nunia Nogo, Tombido. A Lucia Gesa Samyapa. Ninzini, Go Nibama, Tabido. A La Silaba. Tujare Gani, Gotan Yala Valle. Jesu de Mare. Jalabadini with Alo Minglava Natanaseli Mila Sangayagani Nasadi and Edwe Tujado Ganyagani Pobame Deepsia dear, bigade a bad tenet senile Sangayani a winty bigade by a joya lidia Tinshaza Bola Bido Sangayani dego Lololia sa Bione Niani Sabi Tabada Dwema Tujade, Thamane, Mimane, Gondo Pissinine, Dodede, Joyadia, Portola, Lame. Go by Yadi Jenny, Lugani, Simbime, Sangaini, Molinane, Gondo Gane, Della, Tedingongo, Mene, Saint Amadang in Jam, Sajani, Nate and Language Orane, Adwala, Nate and Yusa, Jane Shibi Lobido, Omielame, Sakonieni, Weji, and Luganga, Wagan, Tulujaja, Dodeme. Sashi anima, Yan Dagan Shime, B. Omiendome, Bawan Lanyon Delan Shime, Sagoyanima, Go by Yadi Jenna, Loganmu, Jobi Lime, Nasayani, Bawan Lanyon Dinne, Dodemu de Jome, Nasadi anima, Yadi Gwen, Tukuani, Tuku, Kubione, Ganjama, Akuyedi, Gongi Naka Jonalo, Go Ganjamale, Bionemu, Lanyon Zidi Boma, a Piwa Yoshi thought Lime. Tabada Gala, Dodema. Jalabane, Botune, Ingane, Withuri, Gangjo Baby, Danella, Thaljani, Withuri, Doga Pirate, Don Ko, Koganani,
a jobe. A new young Bian Bigo Yonogo will be a Lucia Gesadigo, Samyapa. Kanye Kajamania Yazi Yalunga, a machine, the Gobuko where Honey Sumpia Lipa, Jesu Tema. Taujan name with you alone, Mingalava. Natana said Ligune Mila Sangayakan in the Satya near Dwema. Kiyikesa Simpime, Dumuwe Jobe, and we Jacob come for what to them. Shimaja Amyame, a Taikaja, Delani, Pandibido, Amyamu says it with Yashi Fame. Shimata the dead let we go on at Tatadero, Chani Lime, Gondola Rade, Bobino Dog, Simpi Rekane, Pola Name, Sangaya Nima. ကောင်းသောကံနဲ့တိုးတက်ခြင်းနဲ့လွှမ်းမိုးနေတယ်။၁၆ရက်နေ့မှာရတ္တန်နဲ့လုံတဲ့အစဉ်ပြေပြီးတော့ဝေကျေလာလာပါကံကောင်း။၁၇ရက်နေ့မှာနှောင်းနှေးကြံကြပြီးမှအစဉ်ပြေမှုရ။နေ့တနင်္ဂနွေနေ့ကျော်ရင်တော့ကောင်းသွားပါပဲ။၁၈ရက်နေ့မှာပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချရွေးကုတ်တွေ့အကျိုးရှိနေမယ်။၁၉ရက်နေ့လူမျိုးကလူမျိုးကြားကြိုးပေးခြင်းရှိမယ်။၂၀ရက်နေ့မှာ အပြိုင်ဆိုင်အလုံးကိုကြော်လာပြီးတိုးတက်ပြီးတော့၂၀တရနေ့မှာရန်နောက်ဆက်တဲ့နေ့ထိတဲ့ရင်ဆိုင်ရတတ်တယ်ဒီကလာအတော်တွင်မှာဇာကပတိနေ့ဗုဒ္ဓနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္လာတောက်ကြမွေးသူများကြောင့်စိမ့်အောင်ဆက်သေးသည်ရှိတာကိုတော့သတိရှိရမယ်နှစ်ခုကိုကနန်းနေ့ကျိုးပေးတဲ့အဖြူရောင်အစင်းရောင်နှုတ်နေရောင်တို့ကိုသုံးဆွဲပြီးတော့ကောင်းကျင်းကံကြမ္မာရဲ့ အနိဒာရာကိုရနိုင်တယ်။ပန်းဖြူသုံးဝင်ဘုရားကတူပြီးလောရဆုတောင်းမှာဆုတောင်းပြပါလိမ့်မယ်။ကျေးဇူးတင်ပါတယ်။စနေနေ့မွေးသူအားလုံးမင်္ဂလာပါ။၂၀၂၄မေလ၅ရက်ကနေ၂၁ရက်နေ့တော်တွင်မှာမူလယီမန္တန်နဲ့လက်တွေ့ကွာဟာမယ်။အပြောင်းရှာအကုန်ကြမြားတဲ့တဲ့လုံငန်းအောင်နေရပြီးသစ္စာမယ်။အကြံသိယီမန်ချစ်စစ်တီဆောင်ရနိုင်တယ်။ဥတီလိုက်တိုင်းတိုက်ခံရှိမယ်။ ပြီးမှအစိုးမဲမှာအောင်မြင်မယ်။၅ရက်နေ့ကတော့အတော်တန်ကိုစိတ်ပြန်ပါလူပြန်ပါဖြစ်ရမယ်။၁၆ရက်နေ့မှာတော့ပြဿနာတွေရေးချသွားမယ်။၁၇ရက်နေ့မှာဝေကျေးရပိုင်ခွင့်အဟောင်းတွေပြန်ရသလိုပြဿနာဟောင်းတွေလည်းပြန်ဖြေရှင်းရနေမယ်။၁၈ရက်နေ့ကတော့ဝေကျေးဥစ္စာဒဏ်ဖွင့်ပြမှုကောင်းမယ်။၁၉ရက်နေ့အလုံးစုံကံကောင်းခြင်းနဲ့ဆင်ပြေခြင်းရှိမယ်။၂၀ရက်နေ့ရန်တိုက်ခတ်နေရှင်ပြီး
ကျွန်တော်တို့ရဲ့မိသင်္ကာခြံတွေကနေစပြီးကျုံတွေ့ရလိမ့်မယ်ဒီကာလအတော်တွေမှာတနင်္ဂနွေရင်ကကြာသပတေမွေးသူတွေကောင်းကျိုးပေးပြီးတော့သောကြာစနေနေ့မွေးသူများကြောင့်စိတ်နှောင့်ရှက်တွေဖြစ်တတ်တယ်နေ့ခုကိုကနန်းနေ့အကျိုးပေးတယ်အဖြူရောင်စိတ်ရောင်မိခွေရောင်နေနဲ့အဆုံးချပြီးလိုရကိစ္စဆောင်ရွက်ပါသိရစင်တွေကိုတရွက်ကိုအဝိနန္ဒပဲပြန်ပြီးသူနဲ့ဆောင်ပေးပါ ထူးခြားစွာကောင်းလာပါလေကျေးဇူးတင်ပါတယ်ဘုရားရှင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 
Channel 1 is subscribe.